ခုကျွန်တော်ပြောမယ့်အကြောင်းအရာဒီကျွန်တော်6ပညာဒါနပွဲမှာပြောခဲ့တဲ့ကျွန်တော်စာအုပ်ရဲ့အကြောင်းပါအဲဒီစာအုပ်ထဲမှာပါတဲ့ကျွန်တော်တို့ဒီ power IC တွေအကြောင်းတွေဒီလိုမျိုးပေါ့နော်တစ်ခုခုကျွန်တော်ပြောလိုက်တဲ့စာအုပ်ထဲမှာရေးထားတဲ့အကြောင်းအရာတွေကိုနားမလည်တဲ့လူတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့အဲ့ဒီကောင်းလေးနည်းနည်းပြန်ရှင်းကြည့်မယ်အဲကျွန်တော်ရဲ့ရည်ရွယ်ချက်ကိုနည်းနည်းပေါ်အောင်လို့ဒီ video file ကိုရှင်းပြတာပါတချို့စာအုပ်ဖတ်တဲ့လူတွေစာအုပ်ကိုနားမလည်ဘူးဆိုရင်ဒီ video file ကိုနားထောင်တဲ့အခုကျွန်တော်ဒီ power IC များအကြောင်းနဲ့ပုံဆိုတဲ့အကြောင်းကိုရှင်းပြပါမယ်ကျွန်တော်ကဒီ power IC 8029ပေါ့930 cc ဒီမှာတုံးထားတဲ့ power IC 8029အဲ့ဒီကောင်လေးကိုကျွန်တော် power ပိတ်ထားတဲ့အချိန်ဒီမှာတိုက်ထားတာအဲ့ power ပိတ်ထားတဲ့အချိန်ဒီဆို power ကလုတ်နှိပ်မထားဘူးဒါဆိုသူ့ရဲ့အဝင်ဖို့တွေဘယ်မှာရောက်နေတယ်လဲပေါ့ကျွန်တော်တို့အဲ့အမျိုးကြည့်ရမယ်ဟုတ်ပြီကျွန်တော်အဲ့ဒီတိုက်ထားတဲ့ကြောင်လေးကိုရှင်းပြပါမယ်ကျွန်တော်ကဒီစာအုပ်ထဲမှာဘယ်လိုရေးထားလိုက်လဲဆိုရင် power IC ရဲ့အဝင်ဖို့တွေတိုင်ရမယ်လို့ကျွန်တော်ရေးထားတယ် 8029 ပေါ့ဒါပေမဲ့ကျွန်တော်ပေးလိုက်တဲ့ A029 ဒီကျွန်တော်ဒီ930 CCD အတွက်တစ်ခုတိုင်းထားတယ်နောက်ပြီးတော့လို့ရှိရင်ကျွန်တော် CA13 ဒီလိုမျိုးပေါ့ကျွန်တော်နောက်တိုင်းပြထားတယ်နောက်တစ်ပုံက610 CCD ပါအဲ့တော့နှစ်ပုံလောက်တင်လိုက်တယ်တင်လိုက်တော့တော်တော်များများဘယ်လိုတွေးကြလဲဆိုလို့ရှိရင်ကျွန်တော်ဒီလက်ရှိဒီပုံလေးနှစ်ပုံကြည့်ပြီးတော့ဆိုရင်ဒီပုံနှစ်ပုံပဲပြင်လို့ရမယ်လို့ထင်ကြတယ်တကယ်တော့အဲ့လိုမဟုတ်ဘူးကျွန်တော်အဓိကရည်ရွယ်ချက်က Power IC A029 ဟုတ်ပြီဒီ Power IC A029 အကြောင်းကိုတခြားပြန်စဉ်းစားကြည့်မယ်ဆိုရင် Power IC A029 ရဲ့အဝင်ဖို့တွေတိုင်းလို့ကျွန်တော်ပြောလိုက်တယ်ဒါဆိုအဝင်ဖို့တွေအများဆုံးပမာရှိလဲကြည့်လိုက်ရင်ဒီဘက် channel မှာရှိတယ်ဒီမှာရှိတယ်ကျွန်တော်တို့လည်းတွေ့ရတယ်ဒီ marking ရှိတဲ့ဘက် channel လေးမှာ quantum လေး2တုံးရှိတယ်ဒါလေးကအတန်လမ်းကြောင်းလေး2တုံးဒီအောက်ဆုံးတန်းလေးရဲ့ငုတ်လေးတွေရှိမှဆိုရင်တန်းငုတ်နှစ်ငုတ်သုံးငုတ်မြောက်ကနေဒီချင်းငုတ်ဒါလေးထွက်လာတယ် speaker လမ်းကြောင်းတစ်ခုပြီးတော့အဲ့ဒီဟာရဲ့အပေါ်ဒုတိယတန်းပထမဆုံးငုတ်ကနေတစ်ခုထွက်တယ်အဲ့တော့ကျွန်တော်ဆိုလိုချင်တာဒီအတန်လမ်းကြောင်းရှိတဲ့ဒီအတန် coin လေး2 coin က marking တောင်းဘက်ကနေထွက်တယ်အဲ့ဒါထပ်ပြောမယ်အဲ့ဒီ marking ဘက်ဒီ coin နှစ် coin ထွက်တဲ့ဘက်တစ်ချမ်းလုံးကိုကြည့်ခဲ့လို့ရှိရင်ဟောဒီလမ်းကြောင်းလေးဒီမှာဒီအလယ်နားလေးကနေထွက်လာတဲ့ငုံလေးတစ်ငုံကလွှဲရင်အဝင်ဖို့မရှိဘူးနောက်တစ်ခုဒီဘက်က 32 kHz crystal ပါရာ power IC ဘေးနားမှာဒီလို crystal ရှိရှိလေးရှိတယ်32 kHz ထုတ်ပေးတဲ့ crystal ဟုတ်ပြီဒီ crystal အတွက်ကျွန်တော်လမ်းကြောင်းလေးတွေလည်းမြင်းနေရပါတယ်ဒီကောင် 0.6 ပေးတဲ့လမ်းကြောင်းလေးတွေဒီမှာ crystal ဆိုတော့ 0.6 ပေးရအဲ့ဒီ crystal ရဲ့ဒီလိုအဝင်ဘက်ချမ်းမှာကြည့်လို့ရှိရင်လေဒီ power IC ရဲ့အလယ်နားကနေထွက်နေတဲ့ဒီအနီရောင်လမ်းကြောင်းငုတ်လေးတငုတ်ပဲကျွန်တော်တွေ့ရတယ်။ဆိုလိုချင်တာကကျွန်တော်တို့ဒီလို speaker coin ရှိတဲ့ဘက် channel နဲ့ crystal ရှိတဲ့ဘက် channel မှာအဝင်ဖို့တွေကိုတိုင်လို့မရဘူး။ဒါ power IC 8029အတွက်။ဒါဆိုဘယ်ဘက်ဒီမှာရမှာလဲ။ကျွန်တော်ရမဲ့ဘက်တွေကရှင်းရှင်းလေးပါဒီမှာဒီလိုရှိတယ်ဒီဘက် channel ရှိတယ်။ဟုတ်ပြီနော်ပြန်ပြောရမယ်။အတန်လမ်းကြောင်း coin လေးတွေရှိတဲ့ဘက် channel marking ဘက် channel နဲ့ကျွန်တော်ဒီဘက်က crystal ဘက် channel မှာအဝင်ဖို့မတိုင်ပါနဲ့။အဝင်ဖို့တိုင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ကနေသွားတိုင်ဖို့အဆင်ပြေလဲဆိုကျန်တဲ့ဘက်တွေကိုတိုင်မယ်။တိုင်တဲ့အချိန်မှာသတိထား capacitor မှန်လူလေးနဲ့ကြည့်ရင်တခြားမြင်တဲ့ဒီလမ်းကြောင်းကိုအဲ့တော့ဒီလမ်းကြောင်းမှာကျွန်တော်တို့ power IC နဲ့နီးတဲ့ဘက်ချမ်းမှာပဲပို့ထွက်ပါတယ်သတိထားကြည့်မယ်ဆိုရင်ဒီတုံးလေးဆိုလဲ power IC နဲ့နီးတဲ့ဘက်ချမ်းမှာပို့ထွက်တယ်ဒီတုံးလေးတွေကပို့သိတာတယ် power IC နဲ့နီးတဲ့ဘက်ချမ်းလေးတွေမှာပဲပို့ထွက်နေတယ်ဒါဆိုကျွန်တော်တို့ဒီအဝင်ဘိုးတွေကို8029မှာဒီလိုတိုင်ကြည့်လို့ရတယ်ဆက်သွားကြည့်အောင်ဒီဘိုးတွေကိုဘယ်လိုတိုင်မှာလဲဒီပုံတွေက line ပေါ်မှာအများကြီးရှိတယ်ဆရာတော်များများဒါတွေကိုဆွဲပြီးတော့တင်ပေးထားတယ်ဒါပေမဲ့ကျွန်တော်တို့ဒါတွေကိုသုံးတက်အောင်သုံးမယ်သုံးတက်မှအကျိုးရှိမယ်အဲ့တော့ဒီဘိုးတွေဘယ်လိုတိုင်ရမလဲဆိုရင်နံပါတ်1ကျွန်တော်တို့ A029 power IC တလုံးရဲ့အဝင်ဘိုးတွေကိုတိုင်ဖို့အတွက်ဆိုရင် supply မှာ 4.2 ဘိုးချိန်မှာဘာကြောင့်လဲဆိုတော့ကျွန်တော်က 4.2 ဘိုးချိန်ပြီးတိုင်ထားပြီးတော့ဒီမှာပြထားပေးတာဖြစ်တဲ့အတွက် 4.2 ဘိုးချိန်ပြီးပြန်တိုင်မှာဒီ demo တွေထွက်လာမှာပါအဲ့တော့ supply မှာ 4.2 ဘိုးချိန်ရမယ်ဒါလူတိုင်းသိတယ်နောက်တစ်ခု battery ထိုင်ခုမှာလက်တန်အနီနဲ့မှန်အောင်တက်ပြောင်းရမှတ်တက်ရင် short ကြနေသလိုပြနေမှာဟုတ်ပြီဒီချိန်မှာ 4.2 ကိုဘာလို့ချိန်ထားလဲဆိုတော့အတွေးခေါ်ရှိတယ်ကျွန်တော်တို့ battery အားပြည့်လို့ရှိရင် 100% ဆို 4.35 ठी ရှိတတ်ပါတယ်အဲ့တော့ battery က 5% တက်မှဆန်းတော့ဆိုရင်သူက 3.73.8 ပဲရှိမှာပါအဲ့တော့ကျွန်တော်တို့ကဒီ software ရေးတဲ့လူတွေဆိုပိုသိတယ် firmware တွေရေးတော့မယ်ဆိုလို့ရှိရင် battery 60ရာခိုင်နှုန်းထက် 80 ရာခိုင်နှုန်းဒီလိုမှရေးတာများပါတယ် 5% လောက်နဲ့သွားရေးလို့ကျွန်တော်တို့ firmware ရေးနေရင်လည်းကျသွားခဲ့လို့ရှိရင်အဆင်ပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ hardware ဘိုင်းဆန်းတဲ့အချိန်မှာလည်းဒီ supply မှာ 4.2 ဘတ်ချိန်ထားတယ်ဆိုတာ battery အနေနဲ့ပြောလို့ရှိရင် 80% 90% ဒီလိုမျိုးရှိသလောက်မျိုးကိုကျွန်တော်တို့ကချိန်ထားလိုက်တာပါဒါဆိုရင်တေချာပေါက် power နှိုးဖို့အတွက်အဆင်ပြေတယ်ပေါ့နောက်တစ်ခုဘက်တရီထိုင်မှအနီနဲ့မှန်အောင်တက်မယ်မှန်တက်ပြီလို့ရှိရင်တော့ကျွန်တော်တို့ short ကြနေမှာပဲ short ကြတယ်လို့ပြနေမှာပဲအဲ့တော့နောက်တစ်ခါကျွန်တော်တို့ 1A 2A supply ဘာလို့ 1 နဲ့ 2 နဲ့ပဲရေးလဲဆို 5A supply မှာ test မှာပါလို့ပါအဲ့တော့ 1A 2A supply နေမှာကျွန်တော်တို့ကဒီလက်တန်လေးတစ်ခုပါတယ်အဲ့ဒီလက်တန်လေးကို text ဆိုတဲ့ value ကိုပြောင်းလိုက်ရမယ်အဲ့လိုပြောင်းလိုက်ပြီးတော့ကျွန်တော်တို့ text ဆိုတဲ့ဘက်အပေါက်ကလေးမှာဘာလို့ရမလဲဆိုရင်လက်တန်လေး meter လက်တန်တစ်ချောင်းတက်ထားပြီးတော့မှကျွန်တော်တို့ဒီငုတ်ကလေးတွေကိုလိုက်ထိုးကြည့်ရတာဟိုဘက်ဒီဘက်နှစ်ချက်ထိုးကြည့်လိုက်လဲဘယ်မှာထွက်မှန်းသိပါတယ်အဲ့လိုထိုးရင်းနဲ့မှ digital dial gauge ကလေးမှကျွန်တော်တို့ကြည့်လိုက်လို့ရှိရင်ဒီမှာသိလိမ့်မယ်ဘိုးတွေရောက်နေတာမရောက်နေဘူးတိုင်ကြည့်လို့ရပါတယ်အဲ့ချိန်မှာတခုသိထားဖို့ကမီတာတိုင်းနေမီတာတိုင်းနေကတော့ကျွန်တော်စာအုပ်ထဲမှာရှေ့မှာရှင်းပြထားတယ်အရင်လဲလွယ်တာဖြစ်တဲ့အတွက်ပြန်ပြီးတော့မရှင်းတော့ပါဘူး
လူအမယ်လို့ပြောခဲ့လို့ရှိရင်ကျွန်တော်ပြန်ပြောပြပေးလို့ရပါတယ်ဒါဆိုလို့ရှိရင်ဒီမှာဘိုးတွေတော့တိုင်ပြီးလို့ရပြီကဲဟုတ်ပြီတကယ် မရောက်နိုင်ဘူးဆိုဒီဘိုးတွေကဘယ်ကလာတာလဲဒီဘိုးတွေဒီဘက်ထီပေါင်းကနေလာတယ်ဒါရိုက်လာတာရှိတယ်အဖီဒီခံပြီးလာတာရှိတယ်ဒါတို့ဒါရိုက်လာတယ်ဆိုရင်ဘက်ထီပေါင်းကိုစစ်ပေးရမယ်ဒီဘိုးတို့ခုမှမရောက်ဘူးဆိုရင်တကယ်လို့ဒီဘိုးတွေကလင်းကချောက်ခုရောက်နေပြီးတော့ကျန်တာတွေမရောက်ဘူးဆိုလို့ရှိရင်တော့လမ်းကြောင်းပြတ်တာတော်တော်အဲ့လိုမျိုးဖြစ်လိမ့်ဖြစ်တာမရှိပါဘူးအဲ့တော့ဘိုး
ပြီးတော့စာခဏလေးကကျွန်တော်ပို့ကြည့်ပါအမ်ပီယာဆွတ်တဲ့သွားတဲ့ဆိုရင်ဒီကောင်ဖုန်းကပါဝါတော့တက်လာနိုင်ပါတယ်အဲကြောင့်အဲ့ဒီ FED ကျွန်တော်ဒီထဲမှာနမူနာပုံလေးတွေနည်းနေတပါတယ်အဲ့တော့နောက်တစ်ခုထပ်ပြီးကြည့်မယ်ဆိုတာဒီပုံလေးပဲကြည့်ကြရအောင်ကျွန်တော်ခုနကပြောလိုက်တဲ့ဒါကျွန်တော်ပါဝါရင်စီရဲ့ပင်အောက်တွေဆွဲထားတယ်အဲ့တော့ပင်အောက်တွေဆွဲထားတော့ဒီဘက်ထိပ်ကဒါမှာကင်ပါခုနကပြောသလိုပဲစပီကာဂျင်းကုန်းနှုတ်ဒီမှာပါစပီကာကိုပေါင်းတာ SPKR လို့ဖြစ်သွားပါတယ်အောက်ကစာမှာကျွန်တော်အမှန်တိုင်းပြန်ရေးထားပါတယ်SPKR လို့ပြန်ရေးထားပါတယ်ဒီမှာဟုတ်ပြီဒီကောင် SPKR လို့ဖတ်ပေးပါစပီကာပါအဲ့တော့စပီကာဂျင်းကုန်းနှုတ်ကြီးချင်းတငုတ်ကဒီအောက်ဆုံးတန်းမှာဆိုရင်ဂရောင်းနှစ်ပင်ပြီးတာနဲ့စပီကာငုတ်ဒီဒုတိယတန်းမှာကျတော့ထောင်သုံးငုတ်ကစပီကာငုတ်ဒီကနေထွက်လာပါတယ်ကွမ်တုံးလေးနှစ်တုံးစီကိုဒါကြောင့်ကျွန်တော်တို့တကယ်လို
temlare phong de lom mo. Ara ari temlare phong de lom ma chano ru di speaker ngu li pyo ni a lo lo ma ma ho bu. Di tha ma chano a pong ni na pong ma di point na point ma swe tha le. The get let di speaker kwai a lo lo de point a ne song 6 point ne a the shi ba de. Da speaker a thwet na kwai ma. Di speaker a win na kwai shi ba de de. Di na li di ma rin shi ba de speaker a win na kwai. Pi do yin di speaker a win ni ko che pi bu twa amplifier ko bu pi ya de. Ari bu pi de bu na bu le shi ya ba. Along bang, chauk speaker ကြောင်းအသေးစိတ်ရှင်းကမှာပြန်ရှင်းမယ်လောလောဆယ်ကျွန်တော်ပြောချင်တာဒါစပီကာအထွက်ကွိုင်းနှုတ်ကွိုင်းအဲ့တော့ဒီနှုတ်ကွိုင်းမှာတကွိုင်းပြုတ်နေလို့ရှိရင်ကျွန်တော်အတန်လာမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်ဒီလိုပင်အဆိုင်လေးတွေကိုအသေးစိတ်နားနေထားဖို့လိုတယ်ဒီလိုပါဝါ IC အောက်မှာပင်အဆိုင်အသေးစိတ်တွေကိုဆရာတော်များဆွဲထားပြီးထားတာရှိပါတယ်အခုကျွန်တော်ဆွဲထားတာလည်းရှိသလိုတခြားဆရာတွေဆွ
ma, da jono kwe gon pawa la nyao ma. Along le TV da phe me, da ma di ma yee ji da bian byo chin na, Betty Bango di and the Dingo yau de, Affidia Dream go yau de. A di lo na khu yau ni de pawa si tat tha ra mhan ne so yin K11 ma tu pawa khlou bo thwa. Da ma pawa khlou bo wa di ma, pawa khlou ga di na ma 0.2 mo ho 1.8 khu thwa me. Da kwe gon myo sa twe, hobi yan ma resistor le khan na de pyou ni lo ma yau, da lu dain di ba. A jaw myo jaw mo jano lo pawa khlou ma bo yau me lo jano byo tha. Dima boy out the bark long lady, Pawansi to a bully to him. The man digger good, Kalu digo boom yaw cabus way. D resistari, sits it, dilumin doare. Hope we not amu. I don't boom yard, the resistari la county than a boom yahoo, digi lemon of Yunina, but in Angla. Pinna as a Pawansi quajiba, Pawansi quabido careful with Yamatakema, a little deep power clogo boom yahoo, K lemon chessy bibulure, and the dingo sippy bulure. Pido genado, Pidue, a lemon long only sippy bulure. The chances is the angle to she be met. And the diesel and go bionile, the clog of Buyamu blue, Diki eleven bionil, one yahoo. Pidue a leven, digoni, damuri bionil, naculon, zom bionil, chichaluchele, Buyahu, machine. Beche ma di noti, jenny nine the lay, yesini nine the lay. Dalubare di, Ponga, she de jadore, damon be, I see beyond her, she did win ore. A logi win ore, she sadore, sadoro, sabo de lupido, general, at the Algabini, piadore, bioduare, little chini muri jaluche, dingoli, go bioduani. Dowdy Tari solution, General Power is it low? Show like that, no power. General Dima Power Clock, Bumiahu, K11, the Javasibian.
Hobby, Kileve, ha, Peniale. D Bawai City Major ABC Dead Habit, didn't only Dead Habit. Kilevens are decayed and set in a son and yama. Aradia Margaret, the Kujo Dware, D, Tho, Nga, Dinya Matalon, Joare, Kong, Ku, set it, Daja Kileven, the Dingoba. Daja Dingo that a galoop, you need game so ye. General, Dima Pawakarugu, Bumiau. Pelu Dino Yadaresu, Bawai City Pure Labour. Hori Kileven to the Nuclima, Midalet and the Chow Taba. Midout them needers kitchen hame. Connection schema. And a demand chant her, being Baba Klugu, the Chandwa. And I know who to let them get us, we know, Diki Leve and Baba Klugu, Dwarans or Shalu Yare. It should be ore, General Baba Klubina, my resis ali bada de, hobby, any resis ali like Shabas in Romyam Sharajava. And a shining the Nishi, the Nia, county the phone of my Baba Klubganis, diamonds, we, Baba Kluma let in the Chow Tau, Bido, resis ali, a Baba Mida let in the Chowji de, the Chongu Baba Kluma told it. Now, the Changa Power Clonali machine, good than the Ashi Pisili, Colonel Labio, 2G like it. At the Mirango, at our addresses, Tabab. Hope we not amuse you, Sendajime. Dilu Power Clogam, a salmon, eh? D. K. Levengoma, Mida Led and Chowta. Mida Led and the Chowshi, the Chowd, he might have another Chowa, another white machine, the rest is a little shout dangy, a damn with Power Clog or dangy. At the media solution, General, a reconnection with DV, the solution power resistor, Power Clonama don't have resist Abamale, Shalu Yavar. Hobby, that general good gemmy, Piobiaraba. D. Chema, Genoruga, Power I see, a win, twat, many alep your hare, more at the musa, dear Lubiome, the Kerrigan general, more at musa, Miyazago, Shaluya. Dimaso general Hodeniga, Chenore, general power clothes, sa decreased by my bullim, Tabu, Abubu. The major power clonely lady, very ma, Abubu, it fell. De Haru, Dino Yame, Nalebu, do abar. ပြီးတော့လို့ရှိရင်ကျွန်တော်နောက်ထပ်ဗီဒီယိုဖိုင်လေးတစ်ဖိုင်နဲ့ဒီထက်ပို့ပြီးတော့အသေးစိတ်ကြောင့်ထပ်ရှင်းပေးပါမယ်။ဒီရပိုင်းတင်တဲ့ဗီဒီယိုဖိုင်သင်ညာမတိုင်ခင်တင်တဲ့ဗီဒီယိုဖိုင်နေအားလုံးထဲမှာကျွန်တော်တို့ဘာကိုပြီးအောင်ရှင်းပြမလဲဆိုလို့ရှိရင်ကျွန်တော်တာဝန်ယူထားတဲ့မော်ဒန်ငါးမျိုး 2S ကင်မရာတွေဖန်နီအားလည်းကျွန်တော်ရှင်းမယ်။ဒီလိုမျိုးအပူရှင်းပြတဲ့အကြ